ကျွန်တော်သိသလားပြောရင် hater တွေကအောက်ကပဲလာတယ်အပေါ်မလာဘူးကိုထအစင်းမြင့်တဲ့သူကကို့အပတ်တောင်လုံးဝမဟုတ်ကို့လိုဖြစ်ချင်တဲ့သူကို့နေရာကိုလိုချင်တဲ့သူကို့ဖြစ်တည်မှုကိုမနာလိုဖြစ်နေတဲ့သူကကို့မုန်းတာကို့ရဲ့ hater တွေကအောက်ကကောင်းနေဖြစ်တယ်အဲ့တော့သူတို့ကသူတို့မုန်းယုံနေပြီလားဆိုမပြီးသူတို့ကခင်ဗျား control လုပ်ဖို့ကြိုးစားတယ်ဘလို့နည်းနဲ့ကြိုးစားလဲဆိုရင်social media မှာတစုံတစ်ခုသောနီလန်းနဲ့ခင်ဗျား attack လုပ်လိုက် attack လုပ်တဲ့အချိန်မှာခင်ဗျားရှူးကနေဒိုင်းကနေတုံ့ပြန်လိုက်ပြီဆိုတာနဲ့သူတို့လုပ်တဲ့ control ကခင်ဗျားကိုသူတို့လွှမ်းမိုးနိုင်သွားတယ်အဲ့တော့အကောင်းဆုံးလုပ်တင်တာဒီအောက်လေတိုက်လိုက်ရင်မကြည့်ပါနဲ့အရေးမပါတာအရာမပေးပါနဲ့ကျွန်တော်ပြောတဲ့စကားလေးပြတ်မှတ်ပေးပါ hater တွေကအောက်ကကောင်းတွေပဲဖြစ်တယ်အပေါ်ကလူကဘရောမကို hate လုပ်ဖို့မရှိဘူး तू အပတ်တော်လုံးအောင်မ तू ကသူကြွားနေတယ်တွေးစရာတစ်ခုရရင် yes လို့မှတ်မိပါကျေးဇူးတင်ပါတယ်ကျွန်တော်ကိုနိုင်ဦးပါ